အားလုံးပဲမင်္ဂလာပါ Formula Dahood Engineer ရဲ့ group မှာပြန်လဲကြိုဆိုလိုက်ပါတယ်ဗျာကျွန်တော်ဒီနေ့ power station တစ်ခုနဲ့ကျွန်တော်မိတ်ဆက်ပေးပါမယ် Eco Flow ဖြစ်တဲ့ power station ပေါ့ဗျာကျွန်တော်လူတိုင်းလည်းကြိုက်လဲ quality လည်းတော်တော်လေးကောင်းတယ် power station တွေပေါ့ဒါဆိုရင်တော့ကျွန်တော်မှရှိကြရတော့1800 watt ပေါ့နော် aircon တစ်ကောင်အသုံးပြုနိုင်မယ်တနင်္ဂနွေခွဲဝန်းကျင်လောက်ပေါ့နော်အသုံးပြုနိုင်မယ်ဒါအပြင်မှာကျွန်တော်တို့အရာကောင်အသုံးမပြုဆိုရင်တော့ကျွန်တော်ယူနီကိုတည်တာပန်ကအသုံးပြုတာကျွန်တော်တို့ပေါ့နော်ဒီအသုံးပြုနိုင်မယ်ပေါ့နော်အဲ့တော့ကျွန်တော် Eco Flow ဒါ power station လေးပေါ့ကျွန်တော်အသုံးပြုတဲ့အခါကျရင် display မှာပေါ့နော်ကျွန်တော်တို့ဒီ watt ကိုသုံးနေပေါ့နော်ဒီပစ္စည်းပုံကိုတည်ပြီးသူ့ရဲ့ watt ပေါ့နော်ထွက်ပြမယ်အဲ့ခါကျရင်ပေါ့နော်ကျွန်တော်တို့ဥပမာကျွန်တော်တို့900 watt ပစ္စည်းပေါ့နော်မိဖို့တခုကျွန်တော်အသုံးပြုတယ်ဆိုရင်ကျွန်တော်2နာရီကျော်3နာရီဝန်းကျင်လောက်ကိုအသုံးပြုလို့ရနိုင်မယ်ပေါ့နော်အဲဒီခါကျတော့ display မှာပြပြီးတယ်ပေါ့နော်သူ့ရဲ့ display မှာလည်းနီးတဲ့ဆုံးအသုံးပြုနိုင်တဲ့အချိန်ပေါ့နော်အသုံးခံနိုင်တဲ့အချိန်ကိုသူကပြပြီးတယ်ဒီမှာဆိုရင်ကျွန်တော်တို့ USB output တွေထွက်တာပေါ့နော်မှာ Type C output ထွက်မယ် Type C output 100 watt ထွက်မယ်ပေါ့နော်100 watt နှစ်ပေါက်ပါမယ် USB ကျွန်တော်တို့ normal နှစ်ပေါက်ပါမယ် fast charge နှစ်ပေါက်ပါမယ်ပေါ့နော်ကျွန်တော်တို့ဒီအနောက်မှာပေါ့နော်ကျွန်တော်တစ်ချက်လက်ပြပေးမယ်ဒီအနောက်မှာတော့ကျွန်တော်တို့ဥစားပါမယ်ဗျ AC ပေါက် AC ပေါက်၄ပေါက်ပါမယ်ပြီးမှကျွန်တော်တို့ charging သုံးပြုလို့ရမယ်ပေါ့နော်ပြီးမှကျွန်တော်တို့ solar နဲ့လည်းအသုံးပြုလို့ရတဲ့အပေါက်လေးထည့်ပေးတာပွိုင်းကျွန်တော်တို့ဒီက solar နဲ့လည်းအသုံးပြုလို့ရသလိုကျွန်တော်တို့ကားကနေပြီးတော့လေ power station အားပြန်တွင်းလို့ရတယ်ပေါ့နော်ဒီပေါက်လေးထည့်ပေးတာရပေါ့နော်ဒီပါမယ်ဝက်ကတော့1800ဝက်ဈေးနှုန်းကတော့33သိန်း2100ပေါ့နော် Eco Flow ရဲ့ဒါ power station လေးပါ1800ဝက် Eco Flow power station လေးပေါ့နော်ကျွန်တော်အခုယူနီလေးပြုတ်ပြပေးမယ်ကျွန်တော်တို့ media ထွက်ရှိထားတဲ့ EC ပန်ကားလေးကိုကျွန်တော်စမ်းပြီးတော့မောင်းပြပေးပါမယ်ဗျဆက်လက်ပြီးတော့ဗီဒီယိုလေးကိုအဆုံးထိကြည့်ရှုပေးပါဦးเนาะကျွန်တော်တို့အားဆိုရင်ဆက်လက်ပြီးတော့ကျွန်တော်တို့ media ထုတ်ထားတဲ့ EC fan လေးပေါ့เนาะဒီပဲ fan လေးနဲ့ကျွန်တော်စမ်းပြီးမယ်ပြီးရင်ကျွန်တော်တို့ January O ပေါ့เนาะ1500 watt ရှိတယ် January O နဲ့ကျွန်တော်စမ်းပြီးမယ်24 volt ရှိတယ်ပန်ကားလေးနဲ့ကျွန်တော်နှစ်ခုလုံးကျွန်တော် run ပြပေးမယ်ဗျဗီဒီယိုလေးကိုဆက်ပြီးတော့ကြည့်ရှုပေးပါအောင်เนาะကျွန်တော် power clock လေးကို on လိုက်ပါမယ် on မိုးရဆိုတာနဲ့ကျွန်တော်တို့ဒါကတော့ဘာမှမလုပ်ရသေးဘူးပေါ့เนาะမ run ရသေးဘူးဖြစ်တဲ့အတွက်ကျွန်တော်တို့ဒီအနောက်မှာပါတဲ့ clock လေးပေါ့เนาะအဲ့တော့ကျွန်တော်တို့ဒီကောင်လေးကိုစ run ပါပြီပြီးတော့လင်းသွားပါပြီဟုတ်အဲ့ဆိုရင်ဒီမှာသူက1500 watt ပေါ့နော်ဒါတဆိုရင်ဒါ1600 1500ကျော်1600ပေါ့နော် renew ကဆက်ပြီးတော့အလုပ်နေပြီပေါ့နော်ဒါအောက်ဖို့ထွက်နေပြီပေါ့နော်ဒါဆိုရင်တော့အား42ပဲရှိတယ်တော့ဒီမှာပြထားတော့14မိနစ်ဝန်းကျင်ပဲအသုံးခံနေဖို့လို့တော့ပြထားတယ်ပေါ့နော်ဟိုဒါအားတော့42ပဲရှိတယ်တော့ပေါ့နော်ဒါ renew လေးတော့စတင်နေပြီပန်ကားလေးကိုပါကျွန်တော်စပြီးတော့ run ပါမယ်ဒါပန်ကားလေးလည်းဥစားလည်နေပြီပေါ့နော်ပန်ကားပါကျွန်တော်ဥစား run တာကျွန်တော်တူတယ်ပေါ့နော်ဝက်က1600ကျော်ပါပြီပေါ့နော်တူတယ်ဝက်ပေါ့1600တော့ကျော်ပါပြီသူ့မှာပါတဲ့ဝက်ကတော့1800ဝက်ပါတဲ့တော့ကိုဒါအသုံးပြုလို့ရတယ်ပေါ့နော်ဒါဆိုရင်တော့အား40ကိုကျွန်တော်13မိနစ်ဝန်းကျင်အသုံးပြုလို့ရနိုင်မယ်ဒီမှာတွေ့ display မှာပြပေးရတာပေါ့နော်ဒါဆိုရင်တော့ဒါ19နဲ့တော့အသုံးပြုလို့ရတယ်သူ့ဘေးမှာပါတယ်ကျွန်တော်တို့ဒါ heat မတောင်းပေါ့နော်ပြန်ပြီးတော့အထက်ကအပူတွေကိုအပြင်ကိုပြန်ကန်ထုတ်ပြီး fan လေးပါတယ်ဒီ fan လေးတွေကတော့အလုတ်လုတ်တယ်ဗျဟိုဒီမှာဟိုလေလေးရဒါနဲ့ပူတဲ့လေလေးထွက်ပြီးတာပေါ့နော်ဒီ heat မတက်ဖို့တော့ fan လေးနဲ့အလုတ်လုတ်တယ်ဒါဆိုလက်ရှိ display မှာဆိုတော့အလုတ်လုတ်နေတဲ့ပုံတစ်ချက်လောက်ပြတယ်ပေါ့နော်ဒါကို1600နဲ့1600ပေါ့နော်4 watt အဲ့လောက်ထွက်နေအသုံးပြုနေရပါတော့ဒါ output ထွက်နေရပါတော့ run နေတာရင်းနှီးဦးလဲပူရင်းနှီးဦးလဲနှွေးလာပြီရင်းနှီးဦးလေးလဲနှွေးလာပြီ also
ဒါပန်ကလည်း run ရတယ်ဗီဒီယိုလည်း run ရတယ်ပေါ့နော်ကျွန်တော် body ရတယ်တော်တော်တင်နေပေါ့အမခံကလည်း 5 year 9နှစ်ပါဝင်တာဖြစ်တဲ့တော့ကိုကျွန်တော်တို့ feature လက်ကျပေါ့နော် EAC ကျွန်တော်အသုံးပြုလို့ရတယ် quality ဘိုင်းကလည်း eco flow ကတော့ ဈေးကွက်ထဲမှာတော်တော်လေးနာမည်ကြီးတာတော်တော်လေးလည်းလူသိများတဲ့ brand ဖြစ်တယ်ပေါ့နော်လိုချင်တဲ့ဆိုရင်ကျွန်တော်တို့ Sambrata ဟို engineering group မှာလာရောက်ပြီးတော့ကျွန်တော်တို့ဝယ်ယူအပ်ပေးနိုင်တယ်လို့ကျွန်တော် Sambrata ဟို Facebook page messenger ကိုလည်းလာရောက်ပြီးတော့ပုံမှန်မြင်မြင်ဝယ်ယူအပ်ပေးနိုင်မှာနော်ဘို့လိုဗီဒီယိုလေးကိုအဖုန်းတိတိရှုပေးရတဲ့အတွက်အားလုံးကျေးဇူးတင်ပါတယ်ဗျာ